ကျမတို့နောက်ထပ်မေးစရာမေးခွန်းနောက်တစ်ခုရှိပါလိမ့်မယ်။နန်းတစီနဲ့စီမဖြစ်ဘူး။မင်းတယောက်ထဲနဲ့လွတ်တော်ထဲမှာဘာမှလုံးလို့မရအောင်ဆိုရဲမေးခွန်းပြောလေကျမကမေးခွန်းတက်လာနိုင်ပါလေ။တစ်ခုပြောမယ်။ရှင်ကတာတစ်ခုကြိုးပေါက်ဖို့တဲ့ရိုးပေါက်တစ်ခုပဲလိုတယ်။အဲကြောင့်တစ်ခုပဲလိုတယ်။